ဒီကုမျိုးတွေစကံမျိုးတွေကကျူးကျော်နေထိုင်သူတွေကိုဇန်နဝါရီ30ရက်နေ့မနက်အစောပိုင်းမှာအာနာပိုင်တွေကအိမ်တွေဖျက်ဆီးဖယ်ရှားလိုက်ပါတယ်ဥပိုင်ဆိုကသတင်းပေးပို့ထားတာပါရှင် ဒီကုန်းစိတ်ကမ်းမြို့နယ်အမှတ်166ရပ်ကွက်ကကျူးကျော်အိမ်160ရဲ့မနက်၄နာရီလောက်မှာအင်အား3ဖယ်ရှားလိုက်ကြပါဒီလိုဖယ်ရှားရမှာတာဝန်ဆိုတဲ့လက်ပတ်အနီပတ်ထားသူတွေလည်းပါဝင်ပြီးဘူရိုစာနဲ့မြေတဲရင်တွေလည်းပါတယ်လို့ဖယ်ရှားခံရသူတွေကပြောပါတယ်အင်းဒီ 55မိနစ်အတွင်းဖြတ်ပေးဖို့တာဝန်ရှိတဲ့သူတွေကပြောခဲ့ပြီးတဲ့နောက်ပိုင်း နေထိုင်သူတွေကိုယ်တိုင်အင်ကိုဖျက်ပေးခဲ့တာလည်းဖြစ်ပါတယ်။အဲ့ဒါဆက်လို့အင်တေယိုအာနာပိုင်တွေဘက်ကလူ20ရာနေ30လောက်ထိဖျက်ကြတဲ့အတွက်လူအင်အား3000လောက်ရှိမယ်လို့အဲ့ဒီအချိန်ကရှိနေခဲ့တဲ့ဒေတာခံတွေကပြောပါတယ်။နေထိုင်သူအများစုဟာလွန်ခဲ့တဲ့10နှစ်ကျော်ကနေထိုင်ခဲ့တာဖြစ်ပြီးဖယ်ရှားပေးဖို့အတွက် 2014ခုနှစ်ကစပြီးသက်ဆိုင်ရာကအကြောင်းကြားခဲ့တာဖြစ်ပါတယ်။အခုဇန်နဝါရီနောက်ဆုံးပတ်မှာအကြောင်းကြားစာထပ်ပို့ပြီးရပ်ပိုင်အတွင်းမှာပဲအခုလိုလာရောက်ဖျက်ဆီးခဲ့တာလည်းဖြစ်ပါတယ်။အိမ်ဖျက်ခံရသူတွေဟာလက်ရှိမှာတော့ကျေးဇူးတင်ကြင်သွားတဲ့လမ်းဘေးမှာယာယီနေထိုင်ကြတာပါ။ဒါပြင်ရပ်ကွက်တွေထဲမှာရှိနေတဲ့ကျူးကျော်နေထိုင်သူတွေကိုလည်းဆက်လက်ဖယ်ရှားသွားမယ်လို့သတင်းတွေထွက်